မြန်မာနိုင်ငံဟာပဋိပက္ခမျိုးစုံနဲ့ပြည်နှံနေတဲ့နိုင်ငံတစ်နိုင်ငံမှာစစ်အာဏာရှင်နေတဲ့ပြည်သူတရက်လုံးကြားကပဋိပက္ခကတော့အကြီးမားဆုံးသောထောင်လိုက်ပဋိပက္ခလို့ခေါ်တဲ့ Vertical Conflict ဖြစ်ပြီးတပြိုင်နက်တည်းမှာ Federal Democracy အရေးအတွက်လှုံ့ဆော်နေကြတဲ့အဖွဲ့အစည်းအချင်းချင်းကြားမှာလည်းဘေးတိုက်ပဋိပက္ခလို့ခေါ်တဲ့ Horizontal Conflict တွေရှိနေတာကိုညင်လို့မရပါဘူး။အဲ့ဒီအဖွဲ့အစည်းတွေကြားမှာအခုထပ်ပိုမိုတဲ့နားလည်မှုနဲ့တင်းမြတ်မှုတွေရှိလာပြီးစီးလုံးညီညွတ်လာမယ်ဆိုရင်စစ်အာဏာရှင်ဖျောက်ချရေးအတွက်ပိုမိုထိရောက်နိုင်တယ်လို့နားလည်သူတွေကပြောဆိုကြပါတယ်။ဒါအပြင်အနာဂတ် Federal Democracy နိုင်ငံတည်ဆောက်တဲ့အခါမှာလည်းများစွာအထောက်အကူဖြစ်လိမ့်မယ်လို့ဆိုကြပါရယ် Federal Democracy အရေးအတွက်လှုံ့ဆော်နေကြတဲ့အဖွဲ့အစည်းအချင်းချင်းကြားဘေးတိုက်ပဋိပက္ခတွေကိုကျော်လွန်ပြီးတင်းမြတ်မှုပိုကောင်းလာရှိမှာအထောက်အကူပြုနိုင်ဖို့အတွက် Common Ground ဆိုတဲ့အကူအစီအစဉ်ကို Missy Ma ကနေအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒီအစီအစဉ်မှာတန်လွင်ခန့်မီဒီယာရဲ့တာဝန်ခံအယ်ဒီတာဖြစ်တဲ့ဒေါ်စုမြတ်နဲ့ဝါရှင်သတင်းသမားတဦးဖြစ်တဲ့ဦးတိုးစောလက်တို့ကအဓိကဆွေးနွေးတော့မှာဖြစ်ပြီး host အနေနဲ့ကျွန်မငင်းကြည်ဆောင်ကပါဝင်တက်ဆက်ပေးတော့မှာဖြစ်ပါတယ်။ Okay မင်္ဂလာပါဦးတိုးစောလက်နဲ့မဆုမြတ်ကြီးမင်္ဂလာပါမင်္ဂလာပါရှင်ကဲမင်္ဂလာပါရှင်ဒီမြန်မာနိုင်ငံကပေါ့နော်လူမျိုးရေးဘာသာရေးနဲ့ပတ်သက်လာရင်ထိရှားလွယ်တဲ့တမိုင်းနောက်ခံရှိခဲ့တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်အတိတ်မှာလေဒီကျမတို့လူမျိုးရေးဘာသာရေးဆိုင်ရာပဋိပက္ခတချို့ရှိခဲ့ရမှာဒီဖြစ်စဉ်တွေမှာစစ်တပ်ရဲ့ပါဝင်ပတ်သက်မှုတွေကလည်းကြီးကြီးမားမားရှိခဲ့တယ်လို့ပြောလို့ရမယ်ပေါ့နော်နောက်လက်ရှိမှာဆိုလို့ရှိရင်လေကိုကန့်ဒေတာမှာဖြစ်ခဲ့တဲ့ကိစ္စတရက်ကိုအကြောင်းပြုပြီးတော့ညီနောင်မဟာမိတ်၃ဖွဲ့ကဘာသာရေးအကြမ်းဖက်မှုတွေလုပ်နေတယ်ဆိုပြီးတော့ဒီစစ်တပ်ကသူတို့ရဲ့ဝါဒဖြန့်မီဒီယာတွေကနေဘာသာရေးပဋိပက္ခပုံစံဖန်တီးလှုံ့ဆော်နေတာတို့ရပါတယ်ဒီကိစ္စက reconciliation အတွက်လည်းအရေးကြီးတဲ့ကိစ္စဖြစ်တယ်လို့သုံးသပ်ရပါတယ်ဒါကြောင့်ဒီအစီအစဉ်မှာစစ်ကောင်စီဟာဘာသာရေးကိုဝါဒဖြန့်ချီရေးလက်နက်တစ်ခုအဖြစ်အသုံးချနေသလားဆိုတဲ့ကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးပေးသွားကြစေချင်ပါတယ်ရှင့်ဟုတ်ကဲ့ဆိုတော့ဒီနေ့အစီအစဉ်အတွက်ပေါ့နော်ဦးတိုးစောလက်ကိုအရင်လှည့်ပေးချင်ပါတယ်ဟုတ်ကဲ့ဦးတိုးစောလက်ရှမ်းမြောင်းမှာအရေးနိုင်နေတဲ့စစ်ကောင်စီက Facebook မှာဒီ MNDAA ဝတ်စုံဝတ်ထားတဲ့သူတယောက်ကဇေဒီတဆူကိုဖျက်ဆီးနေတဲ့ရုပ်တံအကြောင်းပြုပြီးတော့ပေါ့နော်ညီနောင်မဟာမိတ်၃ဖွဲ့ကဘာသာရေးအကြမ်းဖက်မှုတွေလုပ်နေတယ်ဆိုပြီးတော့သူတို့ရဲ့ဝါဒဖြန့်မီဒီယာတွေကနေဘာသာရေးပဋိပက္ခပုံစံဖန်တီးလှုံ့ဆော်နေတာကိုတွေ့ရတယ်။ဒီအပေါ်မှာ MNDAA ဘက်ကဒီကိစ္စကဒီအဖွဲ့အစည်းရဲ့မူမဟုတ်ဘူးပုံကိုရေးရလောက်တာဖြစ်တဲ့အတွက်လုတ်တဲ့သူကိုအရေးယူထားတယ်ဆိုပြီးတော့ဒီဖြစ်စဉ်အပေါ်ကိုလည်းတောင်းပန်ပါတယ်ဆိုပြီးတော့ရှင်းလင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်။ဒီဖြစ်စဉ်ရဲ့နောက်ကြောင်းကိုသိတဲ့သူတွေကလည်းဒီဇေဒီနေရာဟာကိုကန့်လူမျိုးတချို့အစဉ်အလာရကိုးကွယ်တဲ့နတ်ကောနေရှိတဲ့နေရာဖြစ်တယ်။ဒါပေမဲ့2015တိုက်ပွဲအပြီးမှာဒီစစ်တပ်ကကိုကန့်ရိုးရာနတ်ကောနေရာတွေကိုဖျက်ဆီးပြီးတော့စီဒီတီခဲ့တာဖြစ်တယ်ပေါ့နော်။ဒါကိုအဲ့ဒီပုဂ္ဂိုလ်ကခံစားချက်နဲ့ဖျက်ဆီးတာဖြစ်တဲ့အတွက်လူမျိုးတစ်မျိုးရဲ့ကိုးကွယ်ယုံကြည်မှုကိုတခြားလူမျိုးတစ်မျိုးကလေးစားဖို့လိုတယ်ဆိုပြီးတော့မီဒီယာပေါ်မှာရေးသားဖော်ပြနေကြပါတယ်။ဆိုတော့ဒီကိစ္စအပေါ်မှာပထမဆုံးအရင်ဆုံးသုံးသပ်ပေးစေချင်ပါတယ်ရှင်။ Okay မြန်မာပြည်ကတော့ကျွန်တော်တို့အစဉ်လာရလေနိုင်ငံရေးအတက်တဲဖြစ်တိုင်းမှာဒီလူမျိုးရေးဘာသာရေးကိုဆွဆွဲထဲလာတဲ့ကြတယ်သူတပြင်းတော့စစ်အစိုးရအဆက်ဆက်ပေါ့အများစုကတော့ဒီပြည်သူတွေကိုအာရုံလွှဲဖို့ဒါမှမဟုတ်အခြေအနေတွေကိုပိုရှုပ်ထွေးဖို့ဘာလို့တော့ကျွန်တော်တို့ဒီလူမျိုးရေးဘာသာရေးဆိုတာတိတ်ပြီးတော့ထိလွယ်ရှာလွယ်ဖြစ်တာပေါ့နော်အဲ့တော့ဒါပေမဲ့မဟုတ်မကောင်းတာကတော့နိုင်ငံရေးအတက်တဲကိုတော်တော်နိုင်ငံရေးနဲ့တော်တော်ရောရောရောထွေးထွေးအမြဲတမ်းပတ်သက်ခဲ့ရပေါ့နော်အခုလည်းအဲ့လိုပါပဲကျွန်တော်တို့ဆိုလိုတာစီးရီးယားရှုံးနေတဲ့အချိန်မှာကျွန်တော်တို့ဘာသာရေးနဲ့လူမျိုးရေးကိုဆွဲထည့်လာတယ်ဒီကောင်တွေကအရင်ဆိုင်နေဘာလို့လဲဆိုတော့စစ်တပ်ကအမြဲတမ်းဟိုမဘာသာဆိုတာအမျိုးဘာသာသာသနာကိုသူတို့ကပဲကာကွယ်စောင့်ရှောက်တယ်လို့မျိုးပြောတာဟုတ်မဘာသာပေါ်လာတဲ့ယူရချက်ကအဲ့လိုမျိုးဟာရဲ့ဟိုနေမှာတော့အဓိကတော့လူတွေကဟိုအမျိုးဘာသာကိုပဲဟိုဟဲ့ဒီလေအမျိုးဆိုတာကိုယ့်ရဲ့အမျိုးပေါ့လူတိုင်းကဘယ်အမျိုးမဆိုလူတိုင်းအမျိုးစောင့်ရှောက်တာပြဿနာမရှိပါဘူးအဲ့လိုပဲဘာသာပေါ့ဘာသာဆိုတာကသူကကိုယ့်ကိုယ်ရဲ့ဘာသာပေါ့ဗျာနော်ကိုယ့်ကိုယ်ရဲ့ဘာသာအဲ့လိုနဲ့ဆိုလဲအများအမျိုးဘာသာပြောတဲ့စကားပေါ့ language ပေါ့ပြီးရင်အမျိုးဘာသာသာသနာဆိုထည့်လာမှာဘာသာဆိုသာသနာကိုယ့်ကိုယ်မှုအပေါ်မှာအများအနည်းပြတယ်ကျွန်တော်တို့ကောင်းတာတော့ secular state နဲ့ non secular state ဆိုတာရှိပါတယ်ဒီဘာသာရေးဆက်နွယ်တဲ့အုပ်ချုပ်မှုနဲ့ဘာသာရေးဆက်နေတဲ့အုပ်ချုပ်မှုပေါ့အဲ့တော့ဟိုဒါပေမဲ့ခတ်တာအာဏာရှင်တွေကတရားကိုလက်နက်လို့အများနဲ့လဲတုံးတယ်ဘာလို့အဲ့ဒါတွေကလူတွေကိုသူကဆုလို့လွယ်တာကိုလွယ်ပြီးတော့မှတရားရုံးကကဲတင်ရှင်လို့တယ်ဆိုတဲ့ဟာအဲ့တော့နောက်ဆုံးအစွမ်းပြောတယ်အဲ့အမျိုးတွေဘာသာရေးတာဝန်ဘသူကကဲတင်လဲဆိုတော့ငါတို့စစ်တပ်ကကဲတင်နေပါတယ်ဆိုတော့အဲ့လိုလုပ်ထားတဲ့ပြဿနာတော်တော်ရှုပ်ထွေးပါတယ်တမိုင်းအဆက်ဆက်လဲတုံးခဲ့လေ
အဲ့ဒါကျွန်တော်တို့အခုလည်းသတိထားရမယ်ရှေ့လျှောက်လည်းသတိထားရမယ်အဲ့လိုပဲဒီဟာတွေကအခုကျတော့ဒီသာသနာကိုကျွန်တော်တို့နိုင်ငံရေးအရာကာကွယ်မဲ့လူဆိုတာသူတို့စစ်တပ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်နောက်တစ်ခုကလည်းဥပမာဒီလိုလူမျိုးစုတွေသာအုပ်ချုပ်သွားရင်ဆိုတော့ဟိုဘာသာရေးလွတ်လပ်ခွင့်ရှိမှာမဟုတ်ဘူးကာကွယ်ရမယ်ကာကွယ်ဖို့တာဝန်ရှိတယ်အဲ့ဒါကြီးနိုင်ငံရေးဆွဲထက်လာအမှန်တမ်းရှုပ်ထွေးပါတယ်အခုတွေမဟုတ်ဘူးကောင်းတဲ့အလားလားလည်းမဟုတ်ဘူးနောက်ချေဆက်ပြီးတော့ဟိုအတူရှင်တွေနေထိုင်အတွက်လည်းမကောင်းပါဘူးဘာသာမတူတဲ့လူတွေကြဒါပေမဲ့အာဏာရှင်နေတဲ့တရားကိုလက်နက်လည်းတုံးတော့ကျွန်တော်တို့ပြည်သူတွေကလည်းဒါပေမဲ့ဟိုဘောမပြည်သူတွေအများစုငတုံးနေတော့မဟုတ်တော့ပါဘူးတော်တော်တိလာကြပြီအဲ့ကနီလာဟောင်းကြီးနဲ့တုံးတာလည်းနိုင်ငံမှာတော့အမတန်ညက်ပတ်တဲ့နီလာမော်နော်အဲ့တော့ကျွန်တော်တို့ကအခုရောရှေ့လျှောက်ဘောမပြည်အကြက်တဲတွေအကြက်တဲတွေအများကြီးထပ်တွေ့ဦးမှာပဲနိုင်ငံအကြက်တဲစီအကြက်တဲအဲ့ဒါတွေကိုထဲထဲပြီးတော့ဆောရံပြောတဲ့လူမျိုးရေးဘာသာရေးဆွဲသွင်းမှုတွေသတိရှိချင်တဲ့ကာလကာကွယ်မဆိုင်လဲမဆိုင်ပါဘူးဒါပေမဲ့ပြည်သူအများစုကတော့တိတ်ပြီးတော့ဒီပေါ်မှာနားလည်နေပါပြီဒါပေမဲ့အဲ့ဒါကိုလက်နက်တဝက်သုံးနေတဲ့ဒီအာဏာရှိတဲ့လူတွေလည်းအဲ့လိုသုံးမှုကတော့တော်တော်မှဆိုးရတဲ့နိုင်ငံရေးထွက်ပေါက်လို့ပဲပြောပြရစေခင်ဗျာအဲ့ဒီပေါ်မှာလည်းဟိုပြည်သူအများစုကသတိထားပြီးတော့ဒီလိုကိစ္စတွေတော့ထိလွယ်ရှလွယ်ကိစ္စတွေကိုကင်တွေရမယ်လို့ပဲပြောပြရစေခင်ဗျာโอเคကျေးဇူးတင်ပါတယ်ရှင်ဒီနေရာမှာအရေးကြီးတဲ့အချက်ကဒီဘာသာရေးလွတ်လပ်ခွင့်ဆိုတဲ့ကိစ္စလို့ထင်ပါတယ်မြန်မာနိုင်ငံမှာလည်းဘာသာရေးလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့အခြေခံဥပဒေအစပ်အစပ်မှာနိုင်ငံသားအလုံးအတွက်လွတ်လပ်စွာကိုယ်ကိုယ်ခွင့်ကိုပေးထားတယ်ဒါပေမဲ့ဥပဒေမှာဘလို့ပဲဆိုထားစစ်အာဏာရှင်အစပ်အစပ်ကကိုယ်အာဏာတင်ညဲရေးအတွက်ဆိုလို့ရှင်ဒီအမျိုးဘာသာသာသနာဆိုတဲ့ဝါဒမှိုင်းတွေနဲ့ပြည်သူတွေကြားသွေးထိုးလှုံ့ဆော်တာဆွေးနွေးပြောဆိုတာရည်ရွယ်ချက်ရှိရှိအသုံးချခဲ့တာတွေကတော့အားလုံးသိတဲ့အတိုင်းပဲပေါ့နော်ဒါကြောင့်အခုမဆုမြတ်ကိုဆွေးနွေးပေးစေချင်တာကဘာသာသာသနာဘာသာရေးလွတ်လပ်ခွင့်ဆိုတာဘာလဲနိုင်ငံတစ်ခုမှာဘာကြောင့်ဘာသာရေးလွတ်လပ်ခွင့်ရှိဖို့လိုအပ်တယ်လဲဆိုတာပါဟုတ်ကဲ့ဘာသာရေးလွတ်လပ်ခွင့်လို့ပြောလို့ရှိရင်ဒီအခြေခံလူ့ခွင့်ရဖြစ်တဲ့လွတ်လပ်စွာယုံကြည်ကိုယ်ကျွယ်ခွင့်ကိုကျွန်တော်တို့စပြောရမယ်ပေါ့နော်အဲ့တော့လွတ်လပ်စွာကိုယ်ကျွယ်ခွင့်ဆိုတာကဒီလူတစ်ဦးချင်းစီရဲ့ကိုယ်ကျွယ်ယုံကြည်မှုနောက်သူတို့ရဲ့စင်စင်တုံတရားအထွေးခေါ်ရေးအကြီးကိုအကျုံးဝင်နေဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်လည်းရှိတယ်ဒါပေမဲ့လူတွေကကြတော့ဒီဘာသာရေးကိုမမြင်ချတယ်အဲ့တော့ဖိအားကိုကိုးကွယ်တာနောက်လူမျှရာချင်းစံအားထုတ်မှုတရားအတွက်တာဝန်ယုံကြည်ကိုးကွယ်မှုလို့ပဲထင်ကြတယ်ပေါ့နော်တကယ်တမ်းကဒီလူတဦးချင်းစီရဲ့အတွေးခေါ်ကအစအကုန်အကျုံးဝင်တာပါအဲ့တော့ဒါကိုဘာသာတရားကိုကာကွယ်ပေးဖို့လို့ပဲသဘောပေါက်ကြတယ်တကယ်တမ်းကကျမတို့ကဒီ institution တစ်ခုကိုကာကွယ်တာမဟုတ်ဘူးယုံကြည်ကိုးကွယ်မှုဒီတာဝန်ယုံကြည်မှုအတွေးခေါ်ဘယ်လိုပဲဖြစ်ဖြစ်ဒီဘယ်ဘာသာပဲကိုးကွယ်ယုံကြည်လို့ဖြစ်ဖြစ်ခွဲခြားဆက်ဆံလို့မရဘူးတမ်းပြုခွင့်ရရှိတယ်နောက်ဖိနှိပ်မှုတွေချိုးဖောက်မှုတွေရှိခဲ့လို့ရှိရင်ကာကွယ်တာတွေအေးအေးယူတာတွေပါဝင်နေပါတော့နော်အဲ့တော့လူတူချင်းစီကဒီနေ့စဉ်ဘဝမှာလုပ်လို့ရှိတဲ့ဥပုသ်ဆောင်တာတို့ဒါဝိပုဒ္ဒါတို့အပါဝင်ဒီတစုံတရာအပေါ်မှာတပ်ဝင်ယုံကြည်တာတွေနဲ့ပတ်သက်ပြီးကြည်ကြဲပြင်းပြင်းရှိတဲ့အခွင့်အရေးတွေကိုဆိုလိုတာဖြစ်တယ်။အဲ့တော့ PP ဆိုင်ရာဥပဒေကလည်းဒီလိုအခွင့်အရေးတွေရှိတယ်ဆိုတာဖော်ပြထားပြီးသား။အဲ့တော့နိုင်ငံတကာဥပဒေမှာဖော်ပြထားတာကစဒီတတိပုဂ္ဂလခင်မယူဆချက်တွေလည်းလွတ်လပ်စွာယုံကြည်ကိုးကွယ်မှာအကျုံးဝင်နေဆိုတဲ့ဟာပါတယ်ပေါ့နော်။အဲ့တော့ဘာသာမဲ့တွေလည်းအကျုံးဝင်တယ်။အဲ့တော့အဲ့ဒီလွတ်လပ်စွာကိုးကွယ်ယုံကြည်မှုကတစ်ဆင့်ဘာသာရေးလွတ်လပ်ခွင့်ဆိုတာကတစ်ဆက်တည်းပါလာတာပဲ။အခုဆိုလို့ရှိရင်မြန်မာနိုင်ငံကဒီပြည်သူတွေကစီးရဲမွဲတွေမှုတွေနောက်မွန်ဆက်မှုတွေကိုနှိမ့်စင်ရင်ဆိုင်နေကြတဲ့အခါမှာလွတ်လပ်စွာတပ်ဝင်ယုံကြည်မှုတွေကိုအားကိုးပြီးတော့စိတ်လုံခြုံမှုကိုရှာလာကြတာအဲ့တော့ဒီအပေါ်မှာဒီကိုယ်ဝယ်ခံရတဲ့ဘာသာရေးပုဂ္ဂိုလ်တွေကဒီအရှင်းတော်ပြောခဲ့သလိုအာဏာနဲ့ပေါ့နော်ပေါ့လေနိုင်ငံရေးပါဝါဒီအနိုင်ငံရေးအာဏာတွေနဲ့ဆိတ်ဆက်ပြီးတော့ပြည်သူတွေကိုအသုံးချကြအဖြစ်သူကအသုံးချလာကြတယ်ပေါ့နော်ဒီတော့တစ်ဖက်မှာဒီစစ်ကောင်စီကဘာသာတရားကိုယ်ကိုယုံကြည်မှုကိုအသုံးချတယ်။နောက်ပြီးတော့ဘာသာရေးလွတ်လပ်ခွင့်ကိုချိုးဖောက်ပြီးအုပ်ချုပ်တယ်။အဲ့တော့အာဏာတည်မြဲဖို့ကြိုးစားတဲ့အခါမှာပြည်သူတွေကခံပြင်းမှုကိုခံစားရတယ်ပေါ့နော်။ဒီတော့နိုင်ငံတကာမှာဒီဘာသာရေးလွတ်လပ်ခွင့်ကလည်းအမတန်အရေးကြီးပါတယ်။တိုးတက်နေတဲ့ဒီမိုကရေစီနိုင်ငံတွေ၊ဖက်ဒရယ်စနစ်ကိုချစ်သုံးနေတဲ့နိုင်ငံတွေမှာဆိုရင်လွတ်လပ်စွာကိုယ်ကိုယုံကြည်ခွင့်ဒီဘာသာရေးလွတ်လပ်ခွင့်ကိုအပြည့်အဝပေးထားတဲ့အတွက်ပြည်သူတွေကဒီရုပ်ပိုင်းရောစိတ်ပိုင်းရောလှုပ်ရှားမှုကိုခံစားကြရတယ်ပေါ့နော်။အဲ့တော့ပြိပခါတွေနဲ့တဲ့နောက်အစိုးရနဲ့ပြည်သူကြားမှာပြည်သူချင်းချင်းကြားလေးစားမှုနဲ့ယုံကြည်မှုတွေကဒီကနေပဲအခြေခံတယ်လို့ပြောလို့ရတယ်။ဒီတော့ကျမတို့မြန်မာနိုင်ငံမှာဆိုရင်လည်းအခုဆို Federal Democracy စနစ်ကိုဥတည်သွားနေတယ်ဆိုပြီးတော့ဒါတိုက်ပွဲဝင်နေကြတယ်ပေါ့နော်။အဲ့တော့ Colony ခေတ်ကစီးရင်ရတာမှာဒီလူမျိုးစုပေါင်းက130ကျော်ရှိနေတယ်။ဒီနိုင်ငံမှာဘာသာပေါင်းစုံနေထိုင်ကြတာဖြစ်တဲ့အတွက်ဒီဘာသာရေးလွတ်လပ်ခွင့်ဆိုတာကတော့တကယ်ကျမတို့ Federal စစ်မှန်တဲ့ Federal ကိုဥတည်မယ်ဆိုလို့ရှိရင်မဖြစ်မနေလိုအပ်ချက်လို့ပဲပြောရမှာပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်
နောက်တစ်ခုကဒီလူမျိုးတစ်မျိုးရဲ့ကိုးကွယ်ယုံကြည်မှုကိုတခြားလူမျိုးတစ်မျိုးကလေးစားဖို့လိုတယ်ဆိုတာကမြန်မာနိုင်ငံလိုတိုင်းရင်းသားလူမျိုးပေါင်းစုံနေထိုင်တဲ့နိုင်ငံတစ်ခုအတွက်အရေးကြီးတဲ့ကိစ္စတစ်ရပ်လို့ကျွန်မထင်ပါတယ်။ဒီတော့ဒီလူမျိုးတစ်မျိုးနဲ့တစ်မျိုးပဋိပက္ခအဖြစ်အလွယ်ဆုံးကိစ္စကတခြားလူမျိုးတစ်မျိုးရဲ့ယုံကြည်မှုကိုးကွယ်မှုကိုနှုတ်နယ်ဆော်ကားတာကိုတိလက်ရောက်ဖျက်ဆီးတာစတဲ့ဒီပြဿနာတွေကထိတ်ဆုံးမှရှိနေပေါ့နော်။ဒီတော့ဥတ္တစောလကောမေးချင်တာကဒီလူမျိုးတစ်မျိုးအနေနဲ့ဒီလိုကိစ္စမျိုးမပေါ်ပေါက်စေဖို့ဆိုရင်ဘယ်လိုမျိုးစဉ်းကျင်နေထိုင်ကြဖို့လို့မလဲရှင့်ကျွန်တော်တို့တိုင်းပြည်ကတော့တကယ်မာတီကာချာပါကျွန်တော်တို့ဘာသာပေါင်းစုံယုံကြည်မှုပေါင်းစုံလူမျိုးစုပေါင်းစုံနေတဲ့တိုင်းပြည်ပေါ့ဗျာဟိုတကယ်တော့တရားဝင်135မျိုးပေါ့အဲ့ဒါတော့ linguistic နဲ့လောက်လာတာအမှန်မှန်တော့ဒါတွေကတော့ဟို learning to live together ကျွန်တော်မတူလာပြဿနာမဟုတ်ဘူးဘလို့အတူနေကြမလဲပေါ့ငါကိုယ်တည်းအထူးသဖြင့်တော့အထူးသဖြင့်ဘာသာရေးပေါ့နော်အရင်တော့ဒါမှခက်တာကလည်းဆောရပြောသလိုပဲဆောမဆုမြတ်လို့ပြောသလိုလူတိုင်းမှာဟို rise to believe or rise to religion မှာရှိပြီးသားကိုယုံနဲ့ကိုကိုယ်ကိုရှိပြီးသားဥပဒေရလဲအကာအကွယ်ပေးပြီးသားပါအဲ့ဒါကိုခိုင်မာအောင်လုပ်ဖို့ပဲလေကျွန်တော်တို့ကကိုယုံနဲ့ယုံနာပဲမတူတာလည်းဘာမှမဖြစ်ဘူးမတူတာပြဿနာမဟုတ်မတူတာပူရောင်လှသေးတယ်အကုန်လုံးတူရမယ်ဆိုတော့ like တန်းကြီးစရာမလိုဘူးဒါမှဆောရ due respect ပေါ့နော်ဆောရမတူတဲ့ဟာငါဟိုကို့ဘာသာတရားမတူတဲ့ဘာသာတရားဒါပေမဲ့အဲ့ဒါကိုနိုင်ငံရေးနဲ့ဆိုတဲ့အသုံးချနေတာတော့ပြဿနာသူသဖြင့်တော့လူမျိုးရေးပြဿနာအရင်ကတော့မွတ်စလင်ပြဿနာဗမာပြည်ကဟိုတိတ်လွယ်တာတော့မဟုတ်နိုင်ငံတကာမှာနိုင်ငံတကာခေါ်ရုံးမှာတရားစွဲခံရတဲ့အတိုင်းပြီနော်လူမျိုးတုံးတတ်ဖြတ်မှုရှိပါတယ်ဆိုတာမတူတဲ့အဓိကတော့ discrimination ပေါ့မတူတဲ့လူမျိုးမတူတဲ့ဘာသာအရင်ကတော့မွတ်စလင်ပေါ့မွတ်စလင်ကတကယ်လည်းဖိနှိပ်ခဲ့တယ်အဲ့ဒါကြောင့်နိုင်ငံတကာတရားရုံးမှာကျွန်တော်တို့ကရင်ဆိုင်နေရတဲ့အတိုင်းပြီအခုနောက်ပိုင်းလဲစီရေးနဲ့ຫນွယ်ပြီးတော့တခြားမတူတဲ့ဘာသာတွေကိုပြဿနာရှာလာရှာဖို့လုပ်နေကြပြီခရစ်ယာန်မဟုတ်အခုတော့အခုနောက်တစ်ခါကအထူးသဖြင့်တော့ဒီကရင်တော့ကကျေတော့ K3 စီကများသောများခရစ်ယာန်နေဆိုတော့တကယ်တော့အာနာရှင်တွေရဲ့လက်နက်အနေနဲ့တုံးနေတာပါနော်အဲ့တော့တကယ်ကလူတိုင်းမှာတော့ဟိုလွတ်လပ်စွာကိုယ်ကိုယ်ယုံကြည်ခွင့်သည်လူတိုင်းရဲ့အခြေခံခွင့်ရမတူတာပြဿနာမရှိဘူးအဲ့ပေါ်မှာနိုင်ငံရေးအသုံးချနေမှုတော့ကျွန်တော်တို့ကတော့အခုလက်ရှိမှာနောက်လက်ရှိအောင်ပါပဲသူကတော့ဒီကတော့အထူးသဖြင့်တော့ဘာသာရေးကိုအကြောင်းအသုံးချတယ်လူမျိုးရေးကိုအသုံးချတယ်ဒါကတော့အာဏာရှင်တွေတုံ့နှဲဟာပေါ့နော်အဲ့တော့ကျွန်တော်တို့ကအခုလည်းကြုံရမယ်နောက်လည်းခဏနေကြုံရမယ်ကျွန်တော်တို့ဟိုသမိုင်းကြောင်းမှာလည်းဆက်ဆက်တုံ့ခဲ့ပြီလားအဲ့တော့ဟိုအမတမထိလွယ်ရှာလွယ်ကိစ္စတွေကိုကျွန်တော်တို့ပြည်သူတွေကပဲနည်းလောမှာပေါ့နော်ဒါမတူတာပြဿနာမရှိဘူးလူတိုင်းမှာလည်းသူ့ခွင့်နဲ့သူငါတို့ဘယ်လိုအတူနေကြမလဲပေါ့သူ့ယုံလာနဲ့မတူဒါပေမဲ့ဟိုဘာသာရေးကပြောမှန်တယ်ဖះရရဖြစ်လာတော့မရှိပါဘူးဖះကိုကိုယ်လည်းလူတွေရံဖြစ်တယ်ဆိုတော့ပြောတဲ့စကားရှိပါတယ်အဲ့တော့ဘယ်ဖះနဲ့ဘယ်ဖះနဲ့တော့ဘယ်သူတခါမှတော့ရံမဖြစ်ခဲ့ဘူးဖះကိုကိုယ်လည်းလူတွေရံမဖြစ်ဖို့ပဲလူလာအရေးကြီးတယ်လို့ပဲပြောပြရစေခင်ဗျာဟုတ်ကဲ့ပါရှင်ကျွန်မမဆုမြတ်ကိုပြန်ပြီးတော့အလှည့်ပေးပါရစေဒီလာဇန်းပိုင်းကထုတ်ပြန်ခဲ့တဲ့ American ပြည်ထောင်စုရဲ့ထုတ်ပြန်ချက်မှာမြန်မာနိုင်ငံအပါအဝင်နိုင်ငံ12နိုင်ငံဟာဘာသာရေးလွတ်လပ်မှုကိုပြင်းပြင်းထန်ထန်ချိုးဖောက်နေတဲ့အတွက်အထူးစိုးရိမ်ရတဲ့စာရင်းမှာထည့်သွင်းခံခဲ့ရတယ်ပေါ့နော်အဓိကကတော့ဘာသာကိုးကွယ်မှုကြောင့်နှိပ်စက်တာနှိပ်စည်ထောင်ချတာလူကုန်တိုက်ခါမဲ့အောင်လုပ်တာစတဲ့လုပ်ရက်တွေကိုဘာသာရေးလွတ်လပ်ခွင့်ပြင်းပြင်းထန်ထန်ချိုးဖောက်တဲ့လုပ်ရက်အဖြစ်နဲ့သတ်မှတ်ခဲ့တာပါဆိုတော့ကျွန်တော်တို့ပြန်ကြည့်လိုက်ရင်ဒီမြန်မာနိုင်ငံအနေနဲ့ဒီလိုမျိုးစာရင်းနဲ့ပါနေတာကအခုမှမဟုတ်ဘဲနဲ့လွန်ခဲ့တဲ့10နှစ်လောက်ခရီးကပါနေတာဖြစ်ပါတယ်ဒါပေမဲ့စစ်ကောင်စီလက်ထက်မှာတော့အဆိုးအဝါးဆုံးဖြစ်နေရလို့ဟိုပြောလို့ရမလားပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့မဆုမြတ်သုံးသပ်ပေးစီချင်ပါတယ်ရှင်ဟုတ်ကဲ့ဘာသာရေးလွတ်လပ်ခွင့်ကိုဒီချိုးဖောက်ခံရတဲ့နိုင်ငံအဖြစ်သတ်မှတ်ခံထားရတာနိုင်ငံပြောသလိုပဲ10နှစ်တက္ကသိုလ်ဝင်စဉ်ရှိနေလို့လက်ရှိအချိန်မှာလည်းအထူးစိုးရိမ်ရတဲ့စီးရင်ထဲမှာပဲထားဖို့ဆုံးဖြတ်ချက်ဆိုတာလည်းကျွန်တော်တို့မှတ်မှားဖို့လို့ဆိုနိုင်တယ်အဲ့တော့အမေရိကန်ပြည်ထောင်စုရဲ့ဒီနိုင်ငံတကာဘာသာရေးလွတ်လပ်မှုကော်မရှင်ကလည်းမြန်မာနိုင်ငံရဲ့တိတာချင်းဟက်စီတဲ့ဖြစ်စဉ်မျိုးဒီတွေ့မြင်နေလို့ပဲပေါ့နော်အဲ့တော့သတ်မှတ်ခံထားရတဲ့နိုင်ငံတွေထဲမှာဆိုလို့ရှိရင်မြောက်ကိုရီးယားနဲ့တောင်မှအတူစီးရင်ဝင်နေတာကိုကြည့်ရင်ဘယ်လောက်ဆိုးရွားနေလဲဆိုတာခန့်မှန်းလို့ရတယ်အဲ့လက်ရှိအာဏာသိမ်းကာလမှာပဲခေါင်းကြီးကျောင်းတွေနောက်ဖျားကျောင်းတွေအစ္စလမ်ကျောင်းတွေပါဒီဗလီကျောင်းတွေပါအပါဆိုလို့ရှိရင်ဘာသာရေးအဆောက်အဦတွေမီးလောင်တာနောက်ဖျက်ဆီးခံရတာ200နီးပါးလောက်ရှိတယ်လို့ဒီ ADB ဆိုင်ရာတရားရုံး ICJ ကလည်းပြီးခဲ့တဲ့နှစ်လည်လောက်ကအစီရင်ခံစာထုတ်ထားတယ်ပေါ့နော်နောက်ပြီးဗုဒ္ဓဘာသာဒီခေါင်းကြီးကျောင်းဝင်တွေထဲမှာအစုလိုက်ပြုံလိုက်တက်တဲ့လောက်ရတွေကိုလည်းစစ်ကောင်စီတပ်တွေကကျူးလွန်ခဲ့။2022ခုနှစ်ဒီမေလတုန်းကဆိုလို့ရှိရင်စကိုင်းတိုင်းရေဦးမုံတိုင်းမြကြီးရွာကရွာသား40နီးပါးကိုခေါင်းကြီးကျောင်းဆောင်အောင်မှာပဲလက်ပြန်ကျူးလွန်တက်ခဲ့တာ။ပြီးခဲ့တဲ့နှစ်ကလည်းဒီရှမ်းပြည်တောင်ပိုင်းပင်လောင်နမ်နေကြီးရွာခေါင်းကြီးကျောင်းဝင်ထဲမှာဒီတန်ငါ3ပါးအပါအဝင်ပေါ့နော်ဒေသခံ30နီးပါးကိုတက်ဖြတ်ခဲ့တာ။ဒါတွေကစစ်ကောင်စီလက်ထက်မှာဘလောက်ဆိုးရွားခဲ့လဲဆိုတဲ့သက်သေတွေပါအဲ့တော့နောက်ခရီးအများစုရှိတဲ့ဒီချင်းမှာဆိုလို့ရှိရင်လည်းမြို့အတော်တော်များများကို
ဆေးရုပ်ချုပ်ရေးချိန်ကပြီးတော့ဖျားဆောင်သွားတက်ချင်တဲ့သူတွေကနာမည်စင်းပေးပြီးမှသွားလို့ရမယ်ဆိုတာလေဒါဘာသာရေးလွတ်လပ်ခွင့်ကိုချိုးဖောက်တယ်လောက်ရက်လို့ပြောနိုင်အဲ့တော့3လီတာကာလာထဲမှာဒီဘာသာရေးကောင်းဆောင်လေးနောက်ဖက်ပြေးတိတ်ဆောင်ရတာနောက်ပြီးတော့အဖမ်းခံရတာဆိုလို့ရှိရင်တရားကျော်လောက်ထိတောင်ရှိတယ်ပေါ့နော်အခုဆိုလို့ရှိရင်ဒီလွတ်လပ်စွာကိုယ့်ရဲ့ယုံကြည်ခွင့်ဆိုတဲ့ခေါင်းစဉ်ဆိုတာဖြင့်ကိုယ့်အသက်အန္တရာယ်ဒီရင်ဆိုင်ပြည့်စုံရတဲ့ဒီဘာသာအသီးသီးကဥဆောင်သူတွေရှိတယ်ဒီအချက်တွေကိုကြည့်လို့ရှိရင်ဘာသာရေးလွတ်လပ်ခွင့်ကိုတိုင်းတာဖို့တောင်ပေတယ်မရှိတော့ဘူးလို့ထင်တယ်အဲ့တော့ကြည့်တော့လူသားသီတာစွာနေထိုင်ရေးအတွက်မှာကဘယ်လိုစနစ်ဆိုးတွေရှိနေလဲဆိုတာကိုပြန်လည်သုံးသပ်ဖို့လိုနေတာတော့အမှန်ပဲ။အဲ့ဘာသာတရားနဲ့ပတ်သက်ပြီးစစ်တပ်ကဒီဆက်စုနစ်များစွာဖိနှိပ်ခဲ့တယ်။ဝါဒဖြန့်ဖို့ပဲတွေးတယ်ပေါ့နော်။ဖိနှိပ်မှုပုံစံတွေဟိုအစီအမံချပြီးတော့ဒီ platform တွေကနေပြီးတော့စီမံတယ်။အခုရပိုင်းကိုဆိုလို့ရှိရင်ဒီစစ်ကောင်စီရဲ့ Telegram channel တွေမှာဒီကိုကက်ကိစ္စကိုအကြောင်းပြုပြီးတော့မျိုးချစ်တွေရဲ့ဆန္ဒပြပွဲဓာတ်ပုံတွေတက်နေတာစက်တိုက်ပဲ။ဒါတွေကိုကြည့်လို့ရှိရင်ဒီစစ်ကောင်စီကဘာသာရေးလွတ်လပ်ခွင့်ချိုးဖောက်မှုတွေကိုကြတော့တစ်ဖက်မှာပြင်းပြင်းထန်ထန်လုပ်နေပြီးတစ်ဖက်မှာကျတော့အမျိုးဘာသာသာသနာလို့ခေါ်တဲ့ဒီမဘာသာဘုန်းကြီးတွေနဲ့မျိုးစစ်တွေကိုအသုံးချဘာသာရေးအကြောင်းပြပြီးပြီးလို့အချင်းချင်းကြနောက်ပြီးတော့တော်လိုက်ရေးအစုအဖွဲ့အချင်းချင်းကြတွဲကွဲအောင်လုပ်နေတယ်ပေါ့နော်ဒါကဘာသာရေးကိုလက်နက်ကြီးတဲ့ဘွယ်အသုံးချပြီးလှုပ်ချင်လို့လုပ်နေတဲ့အနေထားရှိတယ်လို့ပဲပြောရမှာပါဟုတ်ကဲ့ပါရှင်အမှတ်တမ်းကြီးအရာဆိုလို့ရှိရင်ဒီသူတို့စစ်ကောင်စီတပ်ကအာဏာသိမ်းပြီးတော့နှစ်နှစ်ခွဲအတွင်းပေါ့နော်လေကြောင်းနဲ့ဘုံကျဲတိုက်ခိုက်တဲ့အပြင်မီးရှို့လို့ပျက်စီးတဲ့အထက်မှာဘာသာရေးအဆောက်အအုံ200နီးပါးရှိပြီလို့သိရတယ်။ချင်းပြည်နယ်မှာဆိုလို့ရှိရင်ဘာသာရေးအဆောက်အအုံ85လုံးနဲ့ပထမအများဆုံးစကိုင်းမှာဆိုရင်90နဲ့ဒုတိယအများဆုံးဖြစ်ပြီးတော့ရှမ်းကယားပြည်နယ်မှာဆိုလို့ရှိရင်39လုံးနဲ့တတိယအများဆုံးဖြစ်တယ်ပေါ့နော်။စုစုပေါင်း198လုံးဖြစ်တယ်လို့ကျွန်တော်တို့သိထားရတယ်။ဒီလိုဖျက်ဆီးခံရတာကခရစ်ယာန်ဖះအကြောင်းနဲ့ဗလီတွေတင်မကဘဲနဲ့ဗုဒ္ဓဘာသာဝင်တွေဘာသာရေးအဆောက်အဦတွေလည်းပါနေတာကိုတွေ့ရပါတယ်။တာရကအနေနဲ့ကျွန်တော်တို့ပြောရရင်စကိုင်းတိုင်းထဲမှာဆိုလို့ရှိရင်အာနာသိန်းချိန်ကစပြီးတော့ပေါ့2023ဩဂုတ်လအထိဖះအကြောင်းပေါ့ဖုန်ကြီးကျောင်း40သီလရှင်စာသင်ကျောင်းတစ်ကျောင်းပါဝင်တယ်လို့ RFA ရဲ့သတင်းတရမှာဖော်ပြထားတယ်ပေါ့လေ။ဆိုတော့ဥတို့ဆိုလဲဒီစစ်ကောင်စီတပ်တွေကတခြားဘာသာတွေကိုလည်းမလေးစားတဲ့အပြင်ကိုယ့်ဘာသာရဲ့သာသနိကအဆောက်အအုံတွေကဒီလိုမျိုးဖျက်ဆီးနေတာကဟောဒါမတော်တဆဖြစ်ရက်လားဒါမှမဟုတ်ရင်တမင်ကြီးပဲချက်ရှိရှိလောက်တာလားဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဘယ်လိုမှတ်ချက်မျိုးများပေးချင်ပါလဲရှင်။မနော်ဒါကျွန်တော်တို့ conflict တွေမှာဘာသာရေးအဆောက်အအုံတွေကိုမသုံးရဘူးကာကွယ်ဖို့တာဝန်ရှိတယ်ဒါတွေက rule တွေလေ rule တော့ engagement တွေပါအဲ့လိုပါပဲကျွန်တော်တို့အခုအရန်ဆိုရင်ရခိုင်ဘက်မှာဆိုရင်လေမြောက်ဦးဆိုတာတကယ်ကျွန်တော်တို့ရှေ့အောင်အမွေနဲ့ပေါ့နော်သူတို့ UNESCO site တင်ထားတယ်မကြသေးတာပဲရှိတယ်ကြာမှာပါတကယ်လည်းနောက်တစ်ခါပြန်မရတော့ဘူးအကုန်လုံးမှကာကွယ်ခွင့်ရှိတယ်ဒါတွေကလူမျိုးတွေလူတွေရဲ့ရခိုင်တွေရဲ့ heritage ပေါ့ဗျာကျွန်တော်တို့အနေနဲ့အခုတော့ခက်တာအကုန်လုံးကစီးရေးအရာပဲမြင်တော့တယ်အဲ့လောက်ပေါင်းတော့မထားနိုင်တော့ဆိုတာတော်တော်ဆိုးွားပါတယ်အခုအစောပြောခဲ့သလိုပဲအလုံးမအနေနဲ့အခုသာတော့ဟိုဘယ်ဘာသာမှမဟုတ်ဘူးအကုန်လုံးကတော့ငါနဲ့မတွေ့ငါရန်သူနဲ့ပတ်သက်ရင်အကုန်လုံးစီးရေးတက်မှတ်ဆိုတော့ legitimate target လို့ဖြစ်နေတာပေါ့အဲ့တော့ဗလီတွေဆိုတော့ခရစ်ယာန်ချက်တယ်သူသမင်ဒီနောက်ပိုင်းမှာကျွန်တော်တို့အာနာသိမ်းပြီးနောက်ပိုင်းမှာချင်းတောင်အများဆုံးခရစ်ယာန်လူမျိုးခရစ်ယာန်အများဆုံးခရစ်ယာန်ဘာသာရေးအဆောက်အအုံနဲ့များတယ်အဲ့ဒါတွေကမကောင်းပါဘူးဒါတွေကဆိုတော့ rural engagement ကိုလည်းချိုးဖောက်ရာရောက်တယ်နောက်တစ်ခုကတော့ဘာသာရေးအဆောက်အအုံမှာတက်ဆွဲတာလည်းမကောင်းပါဘူးတက်ဆွဲခွင့်လည်းမရှိဘူးမလုပ်သင့်တော့ conflict ကိုဟိုဘာသာရေးကိုကျွန်တော်တို့ပြင်ပခတယ်ဆွဲထည့်တယ်လို့ဖြစ်နေပါတယ်အမှန်တော့ကာကွယ်ရမှာလူတွေကဘာသာရေးနေရာဆိုတာအမှန်တမ်းငြိမ်းချမ်းနဲ့အမှန်တမ်းလုံခြုံနေဆိုတဲ့ဟာကျွန်တော်တို့ရဲ့ပဏိပက္ခကြောင့်အဲ့နေရာတွေကဟိုတခါတည်းစီးရေးပြတ်မှတ်တွေဖြစ်လာတယ်ဘာလို့လဲအဲ့ဒါတွေကိုအခြေပြုတာအဲ့ဒါတွေကိုလည်းအမြန်ဆုံးဒါတွေကပျောက်သွားမှာမဟုတ်ဘူးနော်မှတ်တမ်းမှတ်ရတယ်အခုပဲမှတ်တမ်းချိနေပြီဒီမှာအတိအကျ200နီးပါးကိုဒါတွေက record လုပ်ထားတယ်ဒါတွေက war crime နဲ့လည်းပါပါတယ်အဲ့တော့ကျွန်တော်ဆိုလိုတာကတော့ကျွန်တော်တို့ဟိုပဏိပက္ခတွေကိုတော့နောက်ဆိုလဲမဆွဲထည့်သင့်ဘူးဒီလိုမျိုးပဲကာကွယ်ရမယ့်အစားနော်လုံခြုံတဲ့နေရာအေဂျင့်တဲ့နေရာတွေကမြင်နောက်ဆိုလဲအဲ့ဒါတွေကပျောက်ပြတ်သွားမှာမဟုတ်ဘူးဘာလို့အဲ့ဒါတွေက record လုပ်ထားမှာပဲလေဘာသာရေးစာအုပ်တွေကိုနင်းလုပ်တယ်နောက်တစ်ခုကတော့လောလောဆယ်ပဏိပက္ခတွေကြားထဲမှာယာယီခိုးလုံရတဲ့ဒီဘာသာရေးနေရာတွေပါအဲ့နေရာတွေပြတ်မှတ်ထားတာအကုန်ချုံးကြတယ်ဘာသူမစိုးဘောတနက်ကင်ထားတဲ့လူတိုင်းပဲစွတ်စွတ်မှုတွေမျိုးစုံရှိတာကိုပြီးတော့မှအဲ့ဘောကထပ်ပြီးတော့မှထပ်ပြီးနိုင်ငံရေးကအမြတ်ထုတ်သေးတယ်အဲ့ဒါကိုကြတော့အဲ့တော့ခုလိုက်တာကိုကမှအဲ့လိုတက်ပုံတပုံနဲ့အဲ့တော့တကယ်တမ်းကျတော့ကိုကကိစ္စကိုပြောပြီးတော့ဒီလူတွေသာလက်ရောက်ရင်ဟိုဗုဒ္ဓဘာသာပြောင်းမှသာပြောတာကျွန်တော်ကျတော့စီရေးပြတ်မှတ်နေကြတော့ဘာသာရေးအဆောက်အအုံတွေကိုလုပ်နေတာတွေလည်းကျွန်တော်ဒီမှာလည်းအဲ့ဒါတွေကလက်လက်မကန့်ကန်လန်ကန်ကွက်တဲ့နဲ့နောက်တစ်ခုကတော့ဒီလိုကျူးလွန်တာတွေကလွယ်လွယ်လေးနဲ့မေ့သွားမှာမဟုတ်ဘူးခုနောက်ပိုင်းခေတ်မှာတော့ record လည်းရှိတယ်အဲ့ရဲ့အကျိုးဆက်တွေကိုလည်းတစ်ချိန်ကျရင်တော့ဖြေရှင်းရမှာပါအဲ့တော့ကောင်းတာတော့ကျွန်တော်တို့
ဘာသာရေးနေရာတွေဆိုတော့သူတို့မြေ UNESCO site ပေါ့ဗျာလူတွေအထွတ်မြတ်ထားတဲ့နေရာတွေကိုတော့ကျွန်တော်ထင်တယ်ပဋိပက္ခရဲဆွဲမထွက်တာအကောင်းဆုံးပဲလူတိုင်းကကာကွယ်ဖို့လုံခြုံဖို့ဆိုတာလက်နက်ကင်တာတဲ့ပပုံးဆောင်ကအဲ့ဒီရဲ့ဟာကိုတော့အ ਨੇ ဆုံးလိုက်နာသင်ပါတယ်ပေါ့နော်ဒီဥစ္စာတော့ဒါကျွန်တော်တို့ဖွင့်ပြောကြတာမလို့ဒါဟို common understanding ပေါ့နော်အဲ့လိုအလိုလိုနားလည်ရမယ့်အချက်လို့ပဲပြောသင်ပါတယ်ကာလည်းကာကွယ်သင်ပါတယ်လို့ပဲပြောပြရစေခင်ဗျာโอเคကျေးဇူးတင်ပါတယ်ရှင်။နောက်ဒီမကြူကွဲပြားတဲ့ဘာသာတရားကိုးကွယ်ယုံကြည်မှုကိုလေးစားတန်ဖိုးထားဖို့လိုတယ်ဆိုတာကိုပညာရေးသင်ယူညွှန်းနှံ့နေမှာလေအရေးကြီးအချက်တစ်ခုအနေနဲ့ထည့်သွင်းထားတာရှိပါတယ်။ပြီးခဲ့တဲ့အရသာအစိုးရလက်ထက်မှာမူလာရန်အဆင့်ဒီဘဝတွက်တာကျွမ်းကျင်စရာနောက်ဇာရိတာနဲ့ပြည်သူနီတီသင်ခန်းစာကသင်ယူညွှန်းနှံ့နေမှာဆိုလို့ရှင်ဝန်တာနုစိတ်ဓာတ်မြင့်တင်ရေးကောင်းစဉ်နဲ့သွေးနှောခြင်းကိုငါတို့မုံလူမျိုးအညွန့်တုံးဆိုပြီးတော့ဒီသွေးနှောခြင်းကမုံတီးစရာအဖြစ်ထည့်သွင်းတင်ကြားနေတဲ့အတွက်မြန်မာနိုင်ငံရဲ့ပညာရေးစနစ်မှာမတူကွဲပြားတဲ့ဘာသာတရားကိုးကွယ်ယုံကြည်မှုကိုလေးစားတန်ဖိုးထားဖို့ထားတဲ့သင်ယူညွှန်းနှံဖြစ်အောင်ကြက်မှတ်ပေးဖို့ဆိုပြီးတော့အရက်ပတ်အဖွဲ့အစည်းတရားကျော်ကနိုင်ငံတော်သမ္မတထံအိတ်ဖွင့်ပေးစာပေးဖို့တဲ့အထိဖြစ်ခဲ့တယ်ပေါ့နော်။ဒီတော့မဆုမြတ်ကြီးပညာရေးသင်ယူညွှန်းနှံတွေမှာဘာသာတရားကိုးကွယ်ယုံကြည်မှုတွေကိုလေးစားတန်ဖိုးထားတတ်ဖို့ထည့်သွင်းတင်ကြားပေးဖို့ကလိုမလားပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့မဆုမြတ်ကြီးမှတ်ချက်ကိုသိချင်ပါတယ်။ပြောရမယ်ဆိုရင်ဒီမြန်မာနိုင်ငံမှာစာအစိတ်သင်ခဲ့တဲ့ဒီကျောင်းပညာသင်ကြားရေးပုံစံတွေရှိခဲ့တယ်။ညွေရာသီမှာဖွင့်တဲ့ဗုဒ္ဓဘာသာယဉ်ကျေးလိမ္မာသင်တန်းဆိုတဲ့တန်းခွဲတွေမှာဗုဒ္ဓဘာသာကိုသာအခြေပြုသောဒီစက်ကြီးဆယ်ဖွဲ့လိုအကြောင်းအရာတွေကိုပဲဦးစားပေးတင်စားတာပေါ့နော်။တနည်းသာစာသင်ခြင်းကအစဒီကျောင်းမှာဆိုလို့ရှိရင်လည်းဖျားရှင်ဖို့ခြင်းဆိုတဲ့ခေါင်းစဉ်အောက်မှာဘယ်ဘာသာတရားကိုပဲဗဟုပြုခဲ့တာလဲဆိုတာတွေ။နောက်ပြီးတော့အင်းနေ့ခရစ်မတ်နေ့နော်ဒီဝါလီနေ့ဆိုတာတွေကိုကျောင်းပည့်ရဲ့ကျောင်းပည့်ရဲ့လောက်ပဲတီးခွင့်ပေးခဲ့တယ်လို့လောက်ခဲ့ပြီးတော့ဒီကျောင်းကထိန်လောက်မှာပဲအကြီးအကျယ်ပွဲတွေလုပ်ချင်တာတွေကမတူညီတဲ့ဒီဘာသာတရားဓလေ့ထုံးတမ်းတွေကိုမလေးစားသလိုဖြစ်စေခဲ့တယ်။အဲ့တော့ဒါကအနာဂတ်ရင်သွင်းငယ်တွေကိုဒီအတွေးခေါ်ဆိုင်ရာအုံနောက်ကိုအစိတ်ခတ်တာနှိုင်းတိုက်တာပဲဖြစ်တယ်ပေါ့နော်။အဲ့လွတ်လပ်စွာကိုယ့်ပဲယုံကြည်ခြင်းကိုငငယ်ငယ်တည်းကပုံစံချသွတ်သွင်းခြင်းတဲ့သဘောတွေကိုမြင်ရတာ။အဲ့ဗုဒ္ဓဘာသာကိုချစ်မြတ်နှုံအောင်သင်ဖို့လိုတယ်ဆိုရင်တခြားဘာသာတရားကိုလည်းလေးစားတတ်ဖို့ထည့်သွင်းစဉ်းစားစီမံတက်ရမယ်ပေါ့နော်အဲ့တော့ civic education လို့ခေါ်တဲ့ဒီပြည်သူနီတိဆိုတာကဒါတွေကိုသိအောင်လမ်းညွှန်ပေးနိုင်တာနောက်တွေးခေါ်နိုင်စွမ်းကိုမြင့်တင်ပေးတာဒါမျိုးပဲဖြစ်တယ်လား80ရာခိုင်နှုန်းကျော်လောက်ရှိပါတယ်ဆိုတော့ဗုဒ္ဓဘာသာအစုအဖွဲ့ကဒီနိုင်ငံထဲမှာပေါ့နော်လူကြီးရဲ့80ရာခိုင်နှုန်းကဗုဒ္ဓဘာသာအဖွဲ့ဖြစ်တယ်အဲ့တော့20ရာခိုင်နှုန်းဝန်းကျင်ရှိတဲ့တခြားဘာသာရေးအစုအဖွဲ့တွေရဲ့မတူညီကွဲပြားမှုကိုအထူးသဖြင့်စုံလင်ကွဲပြားမှုဆိုတာကိုနားလည်နိုင်စွမ်းရှိဖို့လိုတယ်ပေါ့နော်ဒီ address ဆိုရင်ကျွန်တော်တို့တန်ဖိုးထားတတ်ဖို့လည်းလိုတယ်အဲ့တော့ငါတို့ရိုးနဲ့ CEO ထိုးကမယ်လို့နောက်အမျိုးဘာသာသာသနာအတူတရှိရေးတို့ကတခြားဘာသာကိုဖိနှိပ်ဖို့လို့ဖြစ်နေတာအဲ့တော့မြန်မာနိုင်ငံရဲ့ဒီဂုဏ်သိက္ခာကအမြဲတမ်းကျဆင်းစေတဲ့အခြေအနေလို့တော့ပြောလို့ရတယ်။အဲ့တော့ဒီတော့လွတ်လပ်စွာကိုယ်ပိုင်ယုံကြည်ခွင့်ဆိုတာကတန်ဖိုးထားစရာနောက်ဘာသာတရားတိုင်းမှာသိထားသင့်စရာရှိတယ်ဆိုတာကိုခလေးကလေးကထည့်သွင်းတွေးခေါ်နိုင်ဖို့လိုပါတယ်။အဲ့ဒါဖြစ်လို့လဲဆိုလို့ရှိရင် Federal Democracy ဆိုတဲ့စကားလုံးကိုကျွန်တော်တို့ကပြောဆိုခြင်းနဲ့ဒီစနစ်ကိုပေါ်ဆောင်စေတယ်လို့ရှင်နေဆိုရင်တော့မတူကွဲပြားတဲ့ဘာသာတရားယုံကြည်မှုကိုမြန်လို့တက်ဖို့လိုတယ်။နောက်မတူညီတဲ့ဘာသာတရားတိုင်းရဲ့ဒီလမ်းညွှန်မှုတွေစနစ်တွေကဘာတွေလဲဒီဟာကိုပြန်ပွားအောင်ဆိုပြီးတော့လုပ်နေတဲ့သူတွေကဘာတွေကိုပြုပြင်ထားတယ်လဲဘာတွေကိုသုံးချနေတယ်လဲဆိုတာတွေကိုသိထားဖို့ record တက်ဖို့အမတန်လိုအပ်ပါတယ်။အဲဒါမှသာအခုလိုဖြစ်နေတဲ့ဒီစစ်ကောင်စီရဲ့ဘာသာရေးပေါ်အသုံးချခံရမှုတွေကနေပြီးတော့ကျင်းဝင်းနိုင်မှာနောက်ပြီးတော့ဘာသာတရားပေါ်တက်ဝင်ယုံကြည်မှုကိုသုံးသပ်နိုင်မှာဖြစ်တယ်လို့ဘလိုဝါဒဖြန့်နေလဲဘသူတွေကကျိုးကန်ချဲလဲနေလဲဆိုတာကိုလည်းမြင်လာလာမှာဖြစ်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့အချုပ်ပြောရလို့ရှိရင်ဒီကလေးတွေအတွက်ပညာရေးသင်ယူညွှန်းနှံ့နေမှာပြည်သူနီတိဆိုတဲ့သင်ခန်းစာတွေမှာဘယ်ဘာသာကိုမဆိုယုံကြည်ကိုးကွယ်မှုတွေကိုလေးစားတန်ဖိုးထားတတ်ဖို့ထက်သေးတရားပြဖို့လိုမလားဆိုလို့ရှိရင်တော့မဖြစ်မနေလိုအပ်တယ်လို့ပဲပြောချင်ပါတယ်။ဒီတမရရှင်ကျွန်မဒီတစ်ခေါက်ဥတ္တဆောလက်ကိုပြန်ပြီးတော့အလှည့်ပေးကြပါရရှင်ဒီစစ်ကောင်စီအာဏာသိမ်းတာ၃နှစ်ထဲမှာလူတွေထောင်ချီအသက်ခံရပြီးတော့ OA တွေဆိုလို့ရှင်မီးရှို့ခံရတယ်စစ်ပေးဆောင်တွေဆိုရင်လည်းတန်းနဲ့ချီပြီးတော့နေအိမ်ကိုစွန့်ခွာထွက်ပြေးနေရတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲစစ်ဗိုလ်ချုပ်တွေကဒီဖျားတဲတာနော်ဘာသာရေးအခမ်းအနားတွေလုပ်ပြီးတော့ဝါဒဖြန့်မှုတွေကိုနေတိုင်းလုပ်နေတယ်နောက်ပြီးရင်ဒီသူတို့လက်အောက်ခံတပ်တွေကိုဆိုလို့ရှင်လေရေတရာမျိုးစုံလုပ်ခိုင်းနေစစ်တပ်ထဲမှာရှိတဲ့ဒီဘာသာရေးယုံကြည်မှုဆိုတာကဖျားကိုယုံကြည်တာလည်းမဟုတ်ဘူးတရားကိုယုံကြည်တာလည်းမဟုတ်ဘူးသူတို့စစ်ပွဲနိုင်မှုအတွက်စိတ်ပိုင်းဆိုင်ရာမြင့်တင်တဲ့စိုက်ဝါးပဲဆိုပြီးတော့စစ်တပ်ထဲမှာရင်ဝေဖန်မှုတွေရရှိနေတာကိုတွေ့ရတယ်ပေါ့နော်ဒီတော့ဒီစစ်ဗိုလ်ချုပ်တွေကဘာသာရေးကိုဝါဒဖြန့်ချီရေးလက်နက်တစ်ခုအဖြစ်နဲ့အသုံးချနေတယ်လို့ဆိုနိုင်မလားရှင်ဟုတ်ကဲ့โอเคလောလောဆယ်တွင်းနေမြင်နေရတာအတုံးချနေတယ်လို့ပဲပြောပါရစေသူတပြင်းတော့အကြောက်တရားပေါ့ဗျာအခုဟိုရရရအစီမံနေမြောက်ပိုင်းသုံးဘက်မှာမြောက်သုံးကောင်စောက်ထိုးလုပ်ထားတာတို့ကျွန်တော်တို့ဟိုလက်ကတောင်ကျွန်တော်တို့ခီကရင်ဘက်မှာကြတော့လေဟိုဂျိုသားတော်ပါလိုက်သေးတယ်
သူတို့ပြန်တော့ဟို site wa ပေါ့နော်သူတို့ဦးနေမှာတော့ဟိုမြန်မာစစ်တပ်ကသူတို့ပြန်တော့ဟိုဦးနေကဗိုလ်ချုပ်ဇော်မင်းထွန်းရဲ့အဓိက original လာတဲ့နေရာပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်စင်ကြီးကလာတာပါဘသူတွေကိုလုံနေလဲဆိုတော့ဒီသူတို့ပြန်တော့ဒီစစ်တပ်ထဲမှာစစ်တပ်ရဲ့အတိုင်းအဝန်မိသားစုတွေထဲမှာဘာတိုင်းမိုက်တိုက်ထားတယ်အခုလည်းဟိုပရိတ်ရုပ်ဖို့လို့ဘာလို့အထက်ကနေအမိတ်ပေးနေတာဟိုတော်တော်လည်းပောက်တက်ခဲ့ရပါလေဘရာကျော်တွေရောမော်လုံးကြီးပေါ်တယ်ဆုံးလာပဲတကယ်မလို့စားလုပ်တယ်ဗျအဲ့ဒါကိုဟိုစစ်တပ်ကကွန်မန်းပေးတယ်လို့မျိုးအစောကပြောတဲ့ပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်ဆေးရေးဌာနသည်တကယ်တော့ဟိုအရင်ဟိုးအရင်တည်းက traditionally ကျွန်တော်တို့ကာကွယ်ဦးစီးချုပ်ရုံးမှာ attach လုပ်ထားတဲ့ဌာနပါစနစ်တကျလုပ်နေတာတရားတွေကပြီးရင်သူတို့တွေကစစ်သားတွေသူတို့ပြန်တော့ဒီမှာတိုက်နေတဲ့အခြေခံစစ်သားတွေကိုငါတို့ကတရားတွေကိုကာကွယ်တဲ့လူတွေဆိုတော့အတွေးကမှားနဲ့ရိုက်သွင်းနေတာအမှန်မှန်တော့လူတိုင်းကတော့အမျိုးဘာသာတတ်တယ်လူတိုင်းကိုယ်ကွယ်ကိုယ်ကိုယ်ကွယ်ကွယ်ကာကွယ်ရမယ့်ဟာလေဗုဒ္ဓဘာသာမှာမဟုတ်ဘူးမွတ်စလင်ကလည်းသူအမျိုးဘာသာကာကွယ်မဟုတ်ကာကွယ်တင်တာပေါ့ကိုယုံနာကိုလောက်တာပဲကိုယုံနေအောင်ကာကွယ်ရမြင့်တင်တယ်ဒါတွေကပြဿနာကိုမရှိဘူးစွမ်းလိုမျိုးလောလောဆယ်ကတော့စိတ်သက်စစ်ဆေးရင်းနဲ့ပေါင်းလိုက်မှာ psychological warfare နဲ့အထူးသဖြင့်တော့ကျွန်တော်တို့တိုက်ပွဲတွေမှာတရားကိုအသုံးချပြီးလုပ်လာတာတွေအမတန်မှဆိုးတယ်စွမ်းပြောသလိုပဲတာသနိကအဆောက်အုံတွေမှာတက်ဆွဲတာတို့ဘာလို့ဆိုရလဲဒါနိုင်ငံတကာဥပဒေနဲ့မညီဘူးနောက်လည်းရှင်းရမယ့်ဟာတွေအခုသုံးနေလားဆိုတော့တရားတွေကိုကျွန်တော်တင်တဲ့တခြားမလုပ်မနေရအပေါ်ကနေပြီးတော့ကျွန်တော်တို့ document တွေရှိနေတာပဲဗျာရေရာတွေရောမင်းနေရာကိုဒါဟိုရုံးချုပ်ကစီရုံးချုပ်ကာကွယ်ဦးစီးချုပ်ရုံးရဲ့ညွှန်ကြားချက်နဲ့လုပ်နေတယ်ဆိုတာတော့အမတန်မှလည်းရုပ်ဆိုးတယ်အခုကျတော့ပိုးတော့မှဒီအရေအလုပ်ပြလိုက်တာလုပ်လည်းမဖြစ်ပါဘူးမြောက်သုံးမောက်ဇောက်တို့ပုံကတ်ထားလို့မြောက်ပိုင်းမကြောက်လည်းမဟုတ်ပါဘူးဒါတွေကမမနော်ဒီအရေအကုန်လုံးအကာအကွယ်ရှာတာပါဟိုနေ့လောက်တာပါဒီအရေအစီမံနေဟိုနေ့နေရရရေနောက်ဟိုပြည်သူလူထုတွေဒီလောက်ဒုက္ခရောက်နေတဲ့အချိန်မှာဖះဟိုတခါလဲဟိုအမကပအကြီးဆုံးဖះကြီးစောက်တယ်တို့မှာတော့နောက်တစ်ခုကလည်းဟိုဘုရားမင်းအောင်မင်းအောင်လားသူ့အန်သူနောက်ထပ်ပဲနောက်ပွင့်မှဖះလို့တော့မှဝါရပြန်လာသေးတာပဲဗျာဟုတ်တယ်မလားအဲ့လိုဆိုတော့ကျွန်တော်ထင်ပါတယ်တော်တော်တော့ဦးကြောင်ကြောင်နိုင်တယ်တော်တော်လည်းဦးနေမဖြစ်သင့်ဘူးနောက်တစ်ခုကတော့ဘလောက်ပဲဟိုဘာသာရေးအစီအမံတွေရရရတွေကောင်းကောင်းတကယ်တမ်းတော့အမှန်နဲ့မှာဓမ္မနဲ့အဓမ္မပြဿနာတတ်နေတာပါနောက်ပိုင်းကျတော့နော်ဒါတွေကမြင်လဲမြင်လာရတယ်စိတ်လဲစိတ်လာရတယ်အဲ့ဒါတွေကိုမဖြစ်မနေလိုက်ပြီးတော့ဒီဟာတွေနဲ့ငါတို့ကကာကွယ်သူကြီးပေါ့ငါတို့ရဲ့ဟာဆိုတော့အဲ့ဒါအမတမလွဲမှားတဲ့ဟာပါစွန့်အစီအမံတွေကအလုပ်ဖြစ်လာတော့အခုမကြည့်လဲဖြစ်လာမဖြစ်လာဆိုတာဒါပေမဲ့ဒီဟာတွေ short တက်လို့တော့မရဘူးသူ့ရဲ့တက်ရောက်မှုကအကြီးအောင်လူတွေကဒါနဲ့ဆွဲလိုက်ရင်သူတပြင်းတော့တက်မတော်သားတွေစစ်သားတွေသူတို့မိသားစုတွေကိုအိုက်မိုင်းနဲ့တိုက်ပြီးတော့ပဲသုံးနေလားဆိုသုံးနေပါလေအဓိကတော့ဘာနဲ့သုံးလဲဆိုတော့ဆောရမပြောခဲ့တဲ့စိတ်သက်စစ်စင်အောက်ကသုံးချနေတာတွေကိုတော့သတိကြီးကြီးနဲ့ကျွန်တော်တို့ gain တွေရပါမယ်ကျွန်တော်တို့ဘယ်လိုဖြစ်လာလဲဆိုတော့ပမာစစ်သားတွေဆိုရင်ကျွန်တော်နိုင်ငံသားတယောက်ပြောတာ crusader တွေလိုပဲတဲ့ဟိုးရင်တော့ဘာသာရေးစစ်ပွဲတွေမှာဟိုဘာသာရေးကိုအတင်းသွင်းပြီးစစ်တိုက်ခိုင်းတဲ့ကောင်တွေလို့ဖြစ်နေတယ်ဆိုတော့အဲ့ image ကလည်းမကောင်းပါဘူးကျွန်တော်တင်ပါလေကျွန်တော်တို့ဒီတွေကတော့ယုံထွက်လိမ့်မယ်နောက်တစ်ခုကတော့ဟိုပဏိပက္ခဘာသာရေးကိုပဏိပက္ခတွေဆွဲမထည့်တာအကောင်းဆုံးပါပဲဗျကျေးဇူးတင်ပါတယ်ရှင်စစ်ကောင်စီကဘာသာရေးကိုဝါဒဖြန့်ချီလက်နက်တစ်ခုအဖြစ်နဲ့အသုံးချနေသလားဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ပေါ့နော်မဆုမျက်အနေနဲ့နောက်ဆုံးဒီဆွေးနွေးဖြည့်ဆက်ဆွေးနွေးလို့လာရှင်ဆွေးနွေးပေးသိချင်ပါတယ်ဒါတော့အရှင်မဦးတို့ဆော်လာလည်းအများကြီးပြောခဲ့တယ်ပေါ့နော်အဲကျမတို့စစ်ကောင်စီရဲ့အသည့်တာဆုံးလောက်ရလို့ပြောနိုင်ပါတယ်ဝါဒဖြန့်ချီဆိုတဲ့အကြောင်းကိုမပြောခင်မှာဒီလက်နက်တစ်ခုတပွဲဆိုတဲ့စကားလုံးကပိုသိတာတယ်မြန်မာနိုင်ငံမှာမတူကွဲပြားတဲ့လူမျိုးစုတွေရှိတယ်လို့ခြားနားတဲ့ကိုယ့်ပဲပုံစံတွေရှိတယ်ဒါပေမဲ့နှစ်ပေါင်းများစွာအတူတူကရှိနေခဲ့ကြတာအမှန်ပဲအဲ့တော့ပွင့်လင်းမြင့်တာတဲ့လူပုံစံတွေခေချေနေတွေဖြစ်လာတဲ့အခါမှာကျတော့စစ်ကောင်စီကမြန်မာနိုင်ငံရဲ့ဒီပြည်သူရာဂိုင်းနှုန်းများများယုံကြည်ကိုးကွယ်တဲ့ဗုဒ္ဓဘာသာဆိုတာကိုတကယ်လက်နက်တပွဲသုံးခဲ့တယ်ပေါ့နော်စကားလုံးကအစပေါ့အဲ့တော့ဘယ်ကနေကျမတို့ဟိုသိတာစီခဲ့တာကရခိုင်တိုင်းရင်းလူဒီမက်တီတာခေကိစ္စနောက်ပြီးတော့မိထီလာဖြစ်စဉ်အဲ့လိုဆရာနာရှင်တွေရဲ့ရည်ရွယ်ချက်တွေကအဲ့မှာရင်ရက်သွားတာမဟုတ်အဲ့တော့69တို့နော်မဘာသာမျိုးချစ်သွေးတောက်ဒီလိုအဖွဲ့တွေအမိပေးပြီးတော့လက်ရှိနိုင်ငံရေးပြဌာန်းတဲ့အချိန်ထိဒီပဋိပက္ခစကားလုံးတွေနဲ့ပုံဖော်ခဲ့တာရှိတယ်ပေါ့နော်တိုင်းသားဒေသတည်တည်မှာလည်းဗုဒ္ဓဘာသာပြန့်ပွားအောင်ဆိုတဲ့စကားလုံးတွေတုံးပြီးတော့ခေါင်းကြီးကျောင်းတွေစောက်တယ်ဖျားတွေကျဲတယ်အဲ့ဒါတခြားလူမျိုးစုတွေရဲ့ဘာသာတရားယဉ်ကျေးမှုဆိုတာတွေကိုကျတော့အပြန့်အလှန်လေးစားမှုမရှိဘဲနဲ့လွတ်ဆောင်ခဲ့တာတွေလည်းအများကြီးပဲအဲ့တော့ယုံကြည်မှုကြောင့်ဒီကိုးကွယ်ခြင်းစိတ်ရှိတာကြောင့်မဖြစ်နိုင်ဘူးလားဘာဖြစ်လို့ဘာသာတရားကိုလက်နက်တပွဲသုံးတယ်လို့တတ်အပ်ပြောရလဲဆိုတဲ့မေးခွန်းတွေလည်းရှိလာနိုင်ပါတယ်ဒါဆိုရင်ထည့်သွင်းထားရဒီထည့်သွင်းရမယ့်အထဲမှာလက်ဗလောင်းနောက်စီမံကိန်းမှာတန်ခါတော်တွေကိုမီးလောင်ပုံသုံးဖိနှိပ်တဲ့အချိန်မှာတော့ဒီဘာသာတရားစောင့်ရှောက်ရေးဆိုတာဘယ်ရောက်သွားလဲပေါ့နောက်တစ်ခုကတော့ဒီမကြသေးခင်အချိန်ကာလလို့ဆိုနိုင်တယ်တကယ်ဒီအာဏာသိမ်းကာဆာကတကယ်မျိုးလေကောင်လို့ပြောနိုင်တယ်ဗဟန်းမျိုးနယ်ထဲမှာပဲ
အာဏာသိမ်းမှုကိုလက်မခံစားအောင်နဲ့ဒီစစ်တပ်ဖြိုခွင်းမှုတားဆီးနိုင်မှုကားသဘေးကိုဆိုပြီးလုပ်နေတဲ့အချိန်မှာသင်္ကန်းဝတ်ထားတဲ့ဖုံးကြီးလို့ဆိုတဲ့သူတွေကကားနံတွေကိုတက်သားထုတ်တွေနဲ့ရိုက်ခွဲတာနောက်ပြည်သူချို့ကိုသွေးထက်တန်ရုံဖြစ်တဲ့အထိအဲ့ဒီဒုံးနဲ့ပဲလိုက်ရိုက်နေတာဘယ်သူမှအေးမယူတဲ့ပြင်စစ်တပ်ကတော့လုံခြုံရေးယူပေးခဲ့တယ်အဲ့တော့ပြည်သူဘက်ကတကယ်ရက်ချီပေးနေတဲ့တန်ခါတွေကိုကြတော့ဖမ်းဆီးတယ်နောက်တတ်တယ်နောက် AAPP ရထုတ်ပြန်ချက်မှာဆိုလို့ရှိရင်စစ်တမ်းတွေကိုကြည့်မယ်ဆိုရင်ဒီစစ်တပ်ကဖမ်းဆီးထားတဲ့ဘာသာရေးကောင်းဆောင်က120လောက်ရှိတယ်အဲ့ဒီထဲမှာတန်ခါတော်ကြီးပဲ100ကျော်ပါတယ်ဆိုတော့အဲ့ဒီဘာသာတရားကိုဒီစောင့်ရှောက်ပါတယ်ဆိုတဲ့စစ်ကောင်စီရဲ့ပြောစကားကကျွန်တော်တို့အမြင်တော့ဝါဒဖြန့်စီရင်တက်တက်ဆိုတော့ပို့ပြီးတည်တာလာတယ်ပေါ့နော်အခုနောက်ဆုံးဖြစ်ရရပြောလို့ရှိရင်ဒီတိုင်းသားလက်နက်ကိုင်စုဖွဲ့တွေကဒီရဲဘော်ဒီကစစ်ဇေဒီယို2နဲ့ထုတယ်ဆိုတဲ့ရုပ်တံကိုစစ်တပ်ကတက်တက်လို့ပြနေတယ်ဖြစ်ရတယ်အဲ့တော့ဘလောက်တောင်လဲဆိုရင်နောက်အချိန်မှာဦးသက်လည်းပြောခဲ့တယ်လို့ပဲဒီစစ်ကောင်စီပြောခွင့်ရပုံကောဒီကိစ္စနဲ့ပတ်သက်ပြီးအိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းလိုတရုတ်လိုလာအိုလိုအိန္ဒိယလိုနိုင်ငံတွေကိုပါဆွဲထည့်ပြီးတော့ဒီတိုင်တယ်တဲ့ဟာကိုတရုတ်စာတန်းထိုးနေကိုဗီဒီယိုဖြတ်လာဒါတွေကိုကြည့်လို့ရှိရင်ကျွန်တော်တို့ဘာသာရေးကိုဝါဒဖြန့်စီလက်နက်တစ်ခုဖြစ်စစ်ကောင်စီကအသုံးချနေသလားဆိုတဲ့မေးခွန်းအတွက်ကငြင်းစရာမရှိဘူးလို့ပဲပြောရမှာပါโอเคပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ဒီကနေ့ဆွေးနွေးပွဲအတွက်အချိန်ပေးခဲ့ကြတဲ့ဦးတိုးစောလက်ကိုမဆုမြတ်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူကးျေတးင်ဇပူးါတတင်ယ်ပါတယ်